မင်္ဂလာပါခင်ဗျာ Information Technology Group IDG မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော် sharing လုပ်ပေးမယ့်အကြောင်းအရာကတော့ကျွန်တော်ရဲ့ desktop icon ပေါ်မှာ desktop မှာ icon တွေဘယ်လိုပြန်လည်ရယူမလဲဆိုတာရယ် icon တွေကိုဘယ်လိုဖြောက်ထားမလဲဆိုတာရယ် ਨੇ ပြောင်းနေတဲ့အရေးကြီးတဲ့ icon တွေကိုဘယ်လိုပြန်လည်ပြီးတော့ဖော်ထုတ်မလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးမှာဖြစ်ပါတယ်ခင်ဗျာโอเคအခုဆိုလို့ရှိရင်ကျွန်တော်ရဲ့ desktop ပေါ်မှာ icon တွေမတွေ့နေရပါဘူး icon တွေပျောက်သွားတာဖြစ်ပါတယ်ပျောက်သွားတဲ့ icon တွေကိုပြန်လည်ဖော်ထုတ်ဖို့ရကျွန်တော်တို့ desktop ပေါ်မှာ right click နှိပ်လိုက်ပါ view ကိုသွားပါ show desktop icon ဆိုတဲ့ command လေးကိုတစ်ချက်ရွေးချယ်ပေးပါဒါဆိုရင်တော့ကျွန်တော်တို့ icon လေးတွေပေါ်လာမှာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ main computer တို့ main pc တို့ recycle bin တို့ဒါကျွန်တော်တို့ပျောက်နေတာပြင်မြင်ရပါလိမ့်မယ်။အဲ့လိုပျောက်နေခဲ့သည်ရှိတော့ကျွန်တော်တို့ဘယ်လိုပြန်ပြီးတော့ဖော်ထုတ်မလဲဆိုရင်ဒီမှာတစ်ချက်ပြပြပါမယ်။ desktop ပေါ်မှာပဲ right click နှိပ်လိုက်ပါ။ personalize ကိုသွားပါ။ကျွန်တော်တို့ themes ကိုသွားပါ။သွားပြီးရင် augment လေးဆွဲလာမယ်ပါ။ဒီမှာ desktop icon setting ဆိုတဲ့နေရာလေးရှိပါတယ်။အဲ့ဒီကိုတစ်ချက်ဝင်လိုက်ပါ။ဝင်ပြီးတော့ဒီမှာ computer recycle binuser file control panel ဒါလေးတွေကိုအမှတ်ချက်ပေးရမှာဖြစ်ပါတယ်ဒီချက်ပေါက်လေးတွေအမှတ်ချက်ပြောင်းနေရင်အဲ့ဒီ icon လေးတွေက d icon လေးတွေကမြင်ရမှာမဟုတ်ပါဘူးခင်ဗျာအဲ့တော့ d icon လေးတွေပေါ်စေခြင်းဒီကောင်လေးတွေကိုအမှတ်ချက်ပေးလိုက်ပါမယ်ပြီးရင် align ပြီးရင် okay ပါဒါလေးပေးလို့ရပါပြီဒါဆိုရင်တော့ကျွန်တော်ပေါ်လာပြီဖြစ်ပါတယ်အဲ့လိုပေါ်လာတော့လည်းပဲကျွန်တော်ကဟိုတက်တက်ရဲရဲဖြစ်ခြင်းရင်ကျွန်တော်က sort ပိုင်းမှာitem type ကိုပြည်လိုက်ပါဒါဆိုရင်ရတော့ပါလိမ့်မယ်နော်ထုံးစံတိုင်းကျွန်တော်တို့မှာ computer recycle bin ဒါလေးပေါ်လာပါလိမ့်မယ် control panel ပေါ်လာမှာဖြစ်ပါတယ်ဒီနည်းနဲ့ကျွန်တော်ပြောင်းတဲ့ရေးကြီးတဲ့ icon လေးတွေကိုပြန်လည်ဖော်ထုတ်ယူလို့ရမှာဖြစ်ပါတယ်ကျွန်တော်က desktop ကိုရှင်းရှင်းလင်းလင်းထားခြင်းနဲ့ထားခြင်းနဲ့ icon တွေမမြင်ချင်ဘူးဆိုရင်တော့ကျွန်တော်က desktop မှာ right click နှိပ်ပါ view ကနေပြော show desktop icon ဆိုတဲ့အချက်အလက်လေးကိုအမှန်ကြီးလို့ချုပ်လိုက်ပါဒါဆိုရင်တော့ပျောက်သွားမှာဖြစ်ပါပြပေါ်ခြင်းပြောခဲ့တဲ့နေ့တိုင်းပဲဒါလေးကိုပြန်နေလိုက်ပါရပါလိမ့်မယ်ခင်ဗျာအခု sharing လုပ်ပေးလိုက်တဲ့ video file ကမိတ်ဆွေတို့လည်းတစုံတရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့လည်းတစုံတရာအကျိုးရှိရဆိုရင်ဒီ video လေးကို like and share လေးလုပ်ပြီးတော့အားပေးသွားဖို့လည်းမေတ္တာရက်ခံပါတယ်ခင်ဗျာအားလုံးကိုကျေးဇူးအထူးတင်ရှိရပါတယ်